မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဇွန်လ22ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိတိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့အမျိုးသားညီညွတ်ရေးအစိုးရ NUG နိုင်ငံသားရေးဝန်ကြီးဌာနရဲ့ထိတ်တန့်အရာရှိတစ်ယောက်အနေနဲ့လက်အောက်ဝန်ထမ်းအမျိုးသမီးတစ်ယောက်ကိုလိမ်ပိုင်းဆိုင်ရာထိပါစော်ကားမှုအတွက်အရေးယူပေးဖို့အမျိုးသမီးမဟာမိတ်အဖွဲ့မြန်မာကတောင်းဆိုလိုက်ပါတယ်စစ်ကောင်စီတပ်ရဲ့စစ်ကြောရေးမှရိုက်နှက်ခံရတဲ့ဒဏ်ရာတွေကြောင့်ရခိုင်ပြည်စစ်တွေမြို့ကဗျိုင်းဖြူရွာသား25ယောက်ဟာစေယုံကြီးမှာစေကူတမှုခံယူနေရပါတယ်သတင်းလွှာတွေထဲမှာတော့တနင်္သာရီတိုင်းရေဖြူမြို့နယ်အတွင်းစစ်ကောင်စီရဲ့လေရင်နဲ့ဘုံကျဲမှုကြောင့်ဘလောက်ထိထိခိုက်ပျက်စီးခဲ့ပါသလဲမွန်ပြည်သက်ပါတီထိန်းချုပ်ရာဒဝဲခရိုင်မြောက်ချောရွာကိုစစ်ကောင်စီကမိရှုဖျက်ဆီးနေတဲ့အတွက်ဒေသခံတွေဘလို့အခက်အခဲတွေနဲ့ကြုံနေရပါသလဲဆိုတာနဲ့ကချင်ပြည်နယ်ရှမ်းပြည်နယ်အဆက်ဒေသမှာကချင်လွတ်လပ်ရေးအဖွဲ့ KIO KIA ကတပ်မဟာအသစ်တစ်ခုကိုဘလို့ရည်ရွယ်ချက်နဲ့ဖွဲ့စည်းလိုက်တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါအမျိုးသားညီညွတ်ရေးအစိုးရ NUG နိုင်ငံခြားရေးဝန်ကြီးဌာနရဲ့အိန္ဒိယနိုင်ငံဆိုင်ရာကိုယ်စားလှယ်ဆလိုင်းအိုက်ဆက်ခင်အနေနဲ့လက်အဝန်ထမ်းမျိုးသမီးတယောက်ကိုလိမ်ပိုင်းဆိုင်ရာထိပါစော်ကားမှုအတွက်အရေးယူဆောင်ရွက်ပေးဖို့အမျိုးသမီးမဟာမိတ်အဖွဲ့မြန်မာကတောင်းဆိုလိုက်ပါတယ်ဂျူးလွန်တူကအရင်ကလည်းအိမ်တွင်းအကြမ်းဖက်မှုလိမ်ပိုင်းဆိုင်ရာထိပါစော်ကားမှုတွေကိုဂျူးလွန်ခဲတဲ့ရာဇဝင်ရှိသူဖြစ်ပေမဲ့ပြစ်တံစီရင်ခြင်းကနေကင်းလွတ်ခွင့်ရနေသူဖြစ်တယ်လို့အမျိုးသမီးမဟာမိတ်အဖွဲ့မြန်မာကစွန်လာ20ရည်နှစ်ရက်ဆွဲနဲ့ NUG နိုင်ငံခြားရေးဝန်ကြီးဌာနကိုအိတ်ဖွင့်ပေးစာပေးပို့ခဲ့ပါတယ်။အိန္ဒိယနိုင်ငံမြန်မာကိုယ်စားလှယ်ရုံးကိုတာဝန်ခံဦးဆောင်သူဖြစ်နေကြောင်းသူဟာလုတ်ပိုင်ခွင့်အခွင့်အာဏာကိုမလျော်ဩစာသုံးပြီးကျူးလွန်ခံခဲ့ရသူတွေကိုအလုတ်ကထုတ်ပယ်တာကိုဆက်လက်ကျူးလွန်ခဲ့တယ်လို့လည်းဆိုပါတယ်။လိမ်ပိုင်းဆိုင်ရာထိပါစော်ကားမှုကိုလုံးဝလက်သင့်မခံရေးမှုကင်ဆယ်ပြီးအာဏာရှင်တိုက်ဖြတ်ရေးနဲ့ဖိုဝါဒကြီးစိုးမှုအဆုံးသတ်ရေးကိုတဆိုင်မမလုပ်နေတဲ့အမျိုးသမီးမဟာမိတ်အဖွဲ့မြန်မာအနေနဲ့တီကျူးလွန်မှုကိုပြင်းထန်စွာရှုံချပြီးထိရောက်တဲ့အရေးယူမှုကိုအမြန်ဆုံးလုပ်ပေးဖို့တောင်းဆိုထားပါတယ်။အရေးယူပြီးရင်လည်းအများပြည်သူသိရှိအောင်အတိအပေးထုတ်ပြန်ပေးဖို့ကိုလည်းထည့်သွင်းတောင်းဆိုထားပါတယ်စစ်ကောင်စီတပ်ရဲ့စစ်ကြောရေးမှရိုက်နှက်ခံခဲ့ရတဲ့ဒဏ်ရာတွေကြောင့်ရခိုင်ပြည်စစ်တွေမျိုးကဗျိုင်းဖြူရွာသား25ယောက်ဟာစစ်တွေစေယုံကြီးမှစေကူတမှုခံယူနေရပါတယ်။အသက်20ကနေ30ကျော်အရွယ်အမျိုးသားတွေဖြစ်ပြီးပြီးခဲ့တဲ့အပတ်ကစစ်ကောင်စီရဲ့တပ်ရင်းတွေကနေစစ်တွေစေယုံကိုလာပြော့ပို့ခဲ့တာဖြစ်တယ်လို့နှိဆက်သူတွေကပြောပါတယ်။အဲ့ဒီလူနာတွေကိုတော့မိသားစုဝင်တွေနဲ့နှိဆက်သူတွေကပြုစုပေးနေပြီးစေဝါကူတမှုလိုအပ်ချက်တွေအတွက်ငွေကြေးအခက်အခဲတွေရှိနေတယ်လို့ရွာသားတယောက်ကပြောပါတယ်ဂျွန်လ17ရက်နေ့တုန်းကလည်းစစ်ကြောရေးထဲမှာရိုက်နှက်ခံခဲ့ရတဲ့ဒဏ်ရာတွေကြောင့်ဗျိုင်းဖြူရွာသား2ယောက်သေဆုံးခဲ့ပါသေးတယ်ပေလာ29ရက်နေ့ကစစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်အယောက်190ကျော်ဟာဗျိုင်းဖြူရွာထဲကိုဝင်ရောက်လာပြီးရွာသား86ယောက်ကိုအစုလိုက်အပြုံလိုက်တပ်ဖြတ်တာအလောင်းတွေဖြောက်တာအပြင်အမျိုးသမီးတွေကိုမဒိန်ပြုကျင့်တပ်ဖြတ်ခဲ့တာတွေကိုကျူးလွန်ခဲ့တယ်လို့ဆိုပါတယ်အဲ့ဒီနောက်ဒေသခံအယောက်300ကိုစစ်တွေအခြေစိုက်ခလာရ20နဲ့ဒေသကုကဲမှုစစ်ဌာနချုပ်ဒါဆက်ကကိုဖမ်းဆီးခေါ်ဆောင်သွားပြီးတချို့ကိုပြန်လွတ်ပေးခဲ့ပါတယ်အဲ့ဒီထဲကအယောက်100ကျော်ကိုတော့ဆက်လက်ဖမ်းဆီးထားဆဲဖြစ်ပါတယ်ရှမ်းပြည်တောင်ကြီးခရိုင်ရဲဆောင်မြို့နယ်မှာရှမ်းပြည်တိုးတက်ရေးပါတီ SSPP SSA နဲ့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RC SS SSA တို့အကြံအဖက်ထိတွေ့ပစ်ခတ်မှုထမှန်ဖြစ်ပွားခဲ့ပါတယ်။စွန်လ19ရက်နေ့မနက်9:00လောက်ကစပြီးရဲဆောင်မြို့နယ်အရှိမြောက်ဘက်ရှိအင်ဒိုမြို့အနီးဂျင်းခမ်းကျေးရွာအုပ်စုမှာနှစ်ဖက်ကြားပစ်ခတ်မှုထပ်ဖြစ်ခဲ့တာလို့ဒေသခံတယောက်ကပြောပါတယ်။ပစ်ခတ်တိုက်ခိုက်မှုတွေဖြစ်လာတဲ့အတွက်ပြောင်းဖို့စိုက်ပျိုးနေတဲ့ဒေသခံတောင်တွေစိုးရင်ထိတ်လန့်ပြီးအိမ်ကိုပြန်လာခဲ့ကြရတယ်လို့လည်းအင်ဒိုမြို့ဒေတာခန်ကြီးကပြောပါတယ်စွန်နာဆက်ချွာနေတုန်းကရက်ဆောင်မြို့နယ်ကြောက်ကူတိုက်နယ်ရှိတောင်ထိပ်ရွာနားမှာထိတွေ့မှုဖြစ်ပွားခဲ့ပါသေးတယ်ဂ
ရနီပြည်ဖာဆောင်မြို့နယ်ထဲကတိုက်ပွဲမှာတော့စစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးလက်နက်ငယ်တွေရဲ့ရန်ငွေတွေကိုရှူမိတဲ့တော်လှန်ရေးတပ်ဖွဲ့ဝင်တွေမူးဝေအော့အံမှုတွေဖြစ်ပွားနေကြတယ်လို့တာဝန်ရှိသူတွေကပြောပါတယ်ဖာဆောင်မြို့ကစစ်ကောင်စီတပ်ရဲ့တပ်စခန်းကိုဝင်ရောက်တိုက်ခိုက်တဲ့အချိန်မှာစစ်တပ်ဘက်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့ပြီးတပ်ဖွဲ့ဝင်တွေဟာအသက်ရှူရမှာခေါင်းတွေမူးပြီးအော့အံတဲ့အထိဖြစ်နေကြတယ်လို့ကရနီပြည်တပ်မတော် KA ရဲ့စစ်ရေးချုပ်ဘူမူကြီးဖုန်နိုင်ကပြောပါတယ်စစ်ကောင်စီတပ်ဟာထိခိုက်မှုများပြားလာတဲ့အခါတနည်းမဟုတ်တနည်းအသုံးပြုပြီးတိုက်ခိုက်လာလေရှိတယ်လို့လည်းဘူမူကြီးဖုန်နိုင်ကဆိုပါတယ်ပြင်းထန်တဲ့အစိမ့်ဝင်မဟုတ်တာကြောင့်လက်ရှိမှာတော့တပ်ဖွဲ့ဝင်တွေဟာပြန်လည်ကောင်းမွန်လာကြပြီဖြစ်တယ်လို့လည်းသူကပြောပါတယ်။ဖာဆောင်မြို့တွင်တိုက်ပွဲကတော့ဖေဖော်ဝါရီလကုန်ကတည်းကစတင်ခဲ့တာဖြစ်ပြီးလက်ရှိအချိန်ထိဆက်လက်ပြီးတော့ဖြစ်ပွားနေဆဲဖြစ်တယ်လို့တော်လိုင်းရေးတပ်ဖွဲ့တွေကဆိုကြပါတယ်ရှင်။ကချင်ပြည်နယ်ပူတာအိုမြို့မှာတက်စီပေပါအလုံး300စတင်ဝင်ရောက်လာခဲ့ပြီးတက်စီဆေးအနည်းငယ်ကျဆင်းလာပြီလို့ဒေသခံတွေကပြောပါတယ်ပူတာအိုမြို့ကျင်းနာကာလန်ပိုင်ပိတ်ထားတာ3လကျော်ကြာမြင့်လာပြီဖြစ်တဲ့အတွက်ဆက်3စီတွေပြက်လက်ပြီးဈေးတွေအဆမတန်မြင့်တက်နေတဲ့ပူတာအိုမြို့နယ်မှာဇွန်လ16ရက်နေ့ညနေပိုင်းမှာတက်စီပေပါတည်တန့်အလုံး300စတင်ဝင်ရောက်လာခဲ့တာဖြစ်ပါတယ်တကြောင်စီဈေးကအနည်းငယ်ကျဆင်းလာတာဖြစ်ပြီးစီတလီတာကိုကျပ်တောင်းနဲ့ရောင်းပေးနေတယ်လို့ပူတာအိုမြို့ကမြို့သားတယောက်ကKNG ကိုပြောပါတယ်အဲ့ဒီတက်စီပေပါအလုံး300ဟာအရက်ပဲအဖွဲ့အစည်းတစ်ခုကစစ်ကောင်စီအပြင် KIA KPDF တပ်တွေကိုညှိနှိုင်းမှုရယူထားပြီးနှစ်ဖက်ခွင့်ပြုချက်နဲ့တည်ယူပြီးတော့ရောင်းချပေးနေတာလို့ကောင်ကထောင်ရက်ွက်နေအမျိုးသမီးတယောက်က KNG ကိုပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီတပ်ရဲ့လေကြောင်းကနေပုံကျဲမှုကြောင့်တနင်္သာရီတိုင်းရေဖြူမှာအိမ်အလုံးရေ90ထက်မနည်းမိလောင်ပျက်စီးခဲ့ပါတယ်အသေးစိတ်ကိုတော့တန်လွင် time ကကိုဝိုင်နေကသတင်းပေးပို့ထားပါတယ်တနင်္လာရီတိုင်းရေပြူမြို့နယ်မြောက်ချောရွာနီးကတိုက်ပွဲအတွင်းစစ်ကောင်စီတပ်ရဲ့လေကြောင်းပုံကျဲမှုကြောင့်ရဲသားနေအိမ်90ထက်မနည်းမိလောင်ပျက်စီးခဲ့ရတယ်လို့မွန်ပြည်တော်လှန်ရေးတပ် MSRF ပြောရေးဆိုခွင့်ရှိသူနိုင်နဂါကတန်လွင်တိုင်းကိုပြောပါတယ်9နာရီလောက်ကြာမြင့်ခဲ့တဲ့တိုက်ပွဲအတွင်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့လေကြောင်းပုံကျဲတိုက်ခိုက်မှုကြောင့်အင်ဂျီ100ဝန်းကျင်လောက်ရှိတဲ့မြောက်ချောရွာတဝက်လောက်မီးလောင်ပျက်စီးသွားခဲ့တာပါဇွန်16ရက်နေ့မနက်8နာရီဝန်းကျင်မှာတော်လိုင်းရင်မဟာမိတ်တပ်တွေထိန်းချုပ်ထားတဲ့ရေပြူမြို့နယ်ရှိကျေးရွာတွေအတွင်းစစ်ကောင်စီတပ်ကအင်အားအလုံးရင်းပါတဲ့စစ်ကြောင်း2ကြောင်းဝင်ရောက်လာပြီးလက်နက်ကြီးအမြောက်တွေနဲ့စတင်တိုက်ခိုက်ခဲ့ပါသည်တော်လိုင်းရင်မဟာမိတ်တပ်ဖွဲ့တွေကတော့ drone တွေလက်နက်ကြီးတွေနဲ့ပြန်လည်တုံ့ပြန်တိုက်ခိုက်ခဲ့တဲ့အတွက်နှစ်ဖက်တိုက်ပွဲပြင်းထန်ခဲ့တာလို့မော်ပြည်တော်လှန်ရေးတပ် MSRF ပြောရေးဆိုခွင့်ရှိသူနိုင်နဂါကပြောပါသည်။မယန်သူကထိုးစစ်ဆင်တိုက်ခိုက်လာတဲ့ပုံမှာကျွန်တော်တို့ပြန်လည်ခုခံတိုက်ခိုက်ခဲ့တယ်။တိုက်ပွဲဖြစ်ပြီး2နာရီကျော်3နာရီ3-4နာရီလောက်အကြာမှာတော့ဒီရန်ကုန်သူ jet လေယာဉ်တွေမြိတ်ကတက်လာတယ်။အဲကနေပြီးတော့၄ချိန်တိတိပုံကျဲသွားတယ်။ဘုံတွေကတိုက်ပွဲနဲ့မဆိုင်တဲ့မြောက်ချောရွာမှာသွားပြီးတော့ကြာတယ်။အိမ်တွေမီးလောင်တာတွေရှိတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက်ကအစုလိုက်ပြုံလိုက်တက်လာတဲ့အတွက်တပ်ဖွဲ့ဝင်30ဝန်းကျင်ကြာဆုံးနိုင်ကြောင်းခံမှန်းရပြီးတော်လိုင်းမဟာမိတ်တပ်ဖွဲ့ဘက်က၄ဦးထက်မနည်းမစိုးရင်ရတဲ့ထိခိုက်ဒဏ်ရာအနည်းငယ်ရခဲ့တယ်လို့နိုင်နဂါကဆက်ပြောပါသည်။အဲ့ဒါအပြင်ထိနာခဲ့တဲ့စစ်ကောင်စီတပ်တွေကမြောက်ချောရွာကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပြီးနောက်တနက်ပြစ်ဖောက်ကရွာထဲဝင်ရောက်သွားခဲ့ပြီးတော်လိုင်းရေးတပ်ဖက်ကပိတ်ဆို့ထားတဲ့အတွက်ဒဏ်ရာရသူတွေကိုပြန်ထုတ်ဖို့အခက်အခဲတွေ့နေရတယ်လို့ဆိုပါတယ်ဒီနေ့မှာတော့ရန်သူရဲ့လှုပ်ရှားမှုမရှိဘူးသူတို့အဲဒီမြောက်ချောရွာမှာပဲဆက်လက်စခန်းချနေတာရှိတယ်အင်အားတော်တော်များများအတော်များတယ်သူတို့ဘက်ကစစ်ကြောင်း2ကြောင်းကအင်အား400ပတ်ဝန်းကျင်လောက်တော့ရှိတယ်လို့တော့ဒေသခံအရာရောကျွန်တော်တို့ထောက်လှမ်းရေးသတင်းတွေအရာရောသိရတာပေါ့နော်ပြည်ခဲ့တဲ့နှစ်ကောင်ပိုင်းကလေးကလက်လွတ်ခဲ့ရတဲ့ရေးတော်ဝဲလမ်းပိုင်းကိုစစ်ကောင်စီကပြန်လည်ထိန်းချုပ်နိုင်ဖို့ဇွန်9ရက်နေ့ကစပြီးတနင်္သာရီတိုင်းရေပြူမြို့နယ်ကတဆင့်အင်အား400ကျော်နဲ့စစ်ကြောင်း၄ကြောင်းခွဲပြီးထိုးစစ်ဆင်လာတာပါစစ်ကောင်စီတပ်ရဲ့ထိုးစစ်ဆင်လာမှုကြောင့်ဇွန်16ရက်နေ့အထိရာဘူးကျွာအနီးတစ်ဝိုက်မှာနှစ်ဖက်ထိတွေ့တိုက်ပွဲတွေခက်ဆစ်ဆိတ်ဖြစ်ပွားလာပြီးဒေသခံပြည်သူထောင်ထဲချီနေရဲဆွန့်ခွာထွက်ပြေးတန်းရှောင်နေကြရပါတယ်မွန်ပြည်သက်ပါတီထိန်းချုပ်ရာဒဝဲခရိုင်မြောက်ချောရွာမှာတော့စစ်ကောင်စီတပ်ကမိရှုဖျက်ဆီးလိုက်တဲ့အတွက်ဒေသခံတွေထွက်ပြေးတိမ်းရှောင်နေကြရပါတယ်။ဒီသတင်းအပြည့်စုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကတင်ဆက်ပေးထားပါတယ်။
Mumide Badi Tencho Yatwe Kia Miao Cho Ji Yama, Nia Indigo Sikon Sitaka, Mania Michu Piesi like that to it, did I can't do top hit and shiny yadelo so bad? Sikon Sitane, Don La Ye Asude, the Pepe can move him she be mele, Sikon Sitagani, Nia Indigo the Midaga Michu Niralo so bad. Rabi, Sikon Sitatuga, Miao Cho Ji Yama, Nia Indigo Michu Nirabi, Lejan don't be moody. Lenny G. Lenning Erene, Bonche, Taikai Nida Dre, Tirakanduga, Belu Yago, Topi, then Shani Adelo, Yepu, Tirakanduga, so bade. Yodari, a long topiari jabi, Mesa Yobago, Topi Gona, Yama, the Yamam Shido, the Yamamani Yabu, a cool lip in a dome, said Adam Hogu, Lenny Gina, the guy I bap in a dome, Betaka Pinelesro, Tisham Dibu, Pilara than Jani Ade. Sikon Sitaka, Miao Cho Ji Yama Shide, Ni Irigo, Nana Shinaigani, Mola Donai Echema, the A.B. the A. Laila Michu Yagani, you are the well long near a Milan Kanta Yarelo, ye pew did I come you the meet Uga Sutabare. My God, I'm a nigger, I became a people of it all. Mola and Nana, you want in Lama. Sikon Situga, you are telling me a lot of time. You are pin back up into Michu Nida. Pido Michu in a mozzolado to the neighborhood, ain't you go tatare. Menemolino, tabby Michu de. You are going to go the way long Michu later. Ain't been a long long dollars, rather, the jammy day. Any meow cho jayogaro. Mubidi body, tencho name your dema shide, jayo de your pipido, jayo dema, near India won't in Kashi de lo, dear barishi. Bidulu Duria at the O in season go a gag where people do a katsin lula damro kia e kia oga, dama sate go do che poesi yaralu, joiso when she do up your barri, the rent piece on the rent media going at the rent tanaga, samaya up your tabari. Katsin lula y damado kia ega, damaha sate go, majati kika, poesi light up yipi, damaha a de poesi yare u etene, but that be katsin lula y damado kia oki ae, the dene pianjae. ตางูแคบูมูจีนอบูกะอะคูโลเปียวบะเดปิโดลูตัวเอ็งชมโมรีปิโดลูตัวเอ็งซาวุนเมเยดิอะอะลุงบ่อะเคเคเดนชิเนโลจอนเราอะตะมะฮาสติโกทัพติมาพุ่ยไลดะเชเนพิบะเลโซยิเอเยเจกะรอไอ้ดิปิโดลูตัวเอ็งลุงชมเยดิโกชิมาพุ่ยไลดะพิบะเล ที่อายตมหาสติโกแชมป์เนี่ยเหมี่ยวไปเนี่ยกระชินปีเนี่ยอัศชิไทโชดีตาริโกอัจฉิปิปีภาษีทาเรโลบูมูจีนอบูกะเสร็จเปียวบาเดอะเดมาก็รอจนรู้ว่ามีดีมีดีเนาะชีเปียนเลยเองก็รู้จนรู้ตมหาตรงมาเนี่ยกูเกิดในที่ผิดบาเลยขยายในคู่ผิดบาเลยเนาะจนรู้ว่าสุยโกขยายเนี่ยอุลังกว่าขยายสวยขยายในผู้ผิดบาเลย แต่ยิงก็รอแต่ยิงเสร็จนี่เนี่ยแต่ยิงเสร็จคนสิบาทเลยเอเดกันรอชั้นยาวเดินเสร็จสั้นเนี่ยเดนี่เนี่ยที่ผิดบาทเลยชั้นยาวไปบ่เนาะโอ้ชีลิมิตโจมาสิผิดบาทเลยไอ้ดีนี่เนี่ยก็รอตัวรู้มันวิ่งชีเดต้ามาผิดบาทเลยชั้นยาวเนี่ยเสร็จสั้นเนี่ยผิดบาทเลย ชีพัสิทาเรคไอตัมหาสติฮาไอเอกาคไอตัมหาโตกุเกมูอามาติชิบีอุชมุเตยาโพอัลเลนวิเรโลบูมูจินอบูกาเปียวบาเรทาจาอดีตดารีมาอุชมุเตยาไนโพเนปิตุลูทุรีเอตะโอเอซีเซโกอากาอกเวเปียวโพอตวตัมหาอติตะคุโกพัสิไลจาโลคไอโอคไอเอกาเปียวบาเร ကချင်လို့လည်းရေးတမတော်ခိုင်အီဟာရှမ်ပီနယ်မြောက်ပိုင်းမှာတမဟာတင်းနဲ့တောင်းငါခုရှိကိုတို့အခြေပြုလှောက်ရှာတယ်လို့သိရပါတယ်။အဲ့ဒီတမဟာစခွေအောက်မှာတော့အထူးတည်ရင်တောက်ခုသက်ဆိုင်ရာအဒေတာအခြေဆိုင်တည်ရင်20လေးခုလှောက်ရှာတမနှစ်ခုဒေတာတစ်ခုနဲ့တစ်ခုလှောက်ရှာသွားလာတဲ့တည်ရင်20ခုနှစ်ခုရှိတယ်လို့မြန်မာဗျူဟာနဲ့မူဝါဒလေးလိုက်ရင် နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:15မိနစ်ကနေ9:15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။